ရခိုင်ပြည်တန်တွဲမြို့မှာစံဝယ်ယူလို့မရတာကြောင့်စားနပ်ရိက္ခာအခက်အခဲဖြစ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်အယူပို့ဆောင်ရေးလမ်းကြောင်းတွေဖြတ်တောက်ခံထားရတဲ့ရခိုင်ပြည်မှာကုန်ပစ္စည်းတွေကိုပြည်မဘက်ကနေအ धिक တင်သွင်းနေရတာဖြစ်ပါတယ်။ပြည်မဘက်ကတည်ယူပို့ဆောင်ရမှာအ धिक ကျတဲ့အေယာဝတီ၊ကွတန်တွဲလမ်းကြောင်းကိုစစ်ကောင်စီရဲ့စစ်စေးရေးဂိတ်တွေကစံအပါဝင်စားတောက်ကုန်နဲ့တခြားကုန်ပစ္စည်းတွေကိုတင်သွင်းခွင့်မပြုဘဲပိတ်ပင်ထားတာလို့ဒေတာခံတွေကပြောပါတယ်။ဒါအပြင်အေအေထိန်းချုပ်ထားတဲ့ဒေတာတွေကနေတန်တွဲမြို့ကိုစံတင်တွင်းလို့မရအောင်လက်ကျန်စစ်ကောင်စီတပ်သားတွေကတားဆီးထားတယ်လို့ဒေတာခန့်တွေကပြောပါတယ်အခုလိုစံရှားပါတဲ့အတွက်လက်လုံလက်စားဒေတာခန့်တွေကစားဝတ်နေရေးအခက်အခဲဖြစ်နေကြရတယ်လို့ဆိုပါတယ်တန်တွဲမြို့နဲ့အပြင်စစ်ကောင်စီလက်အောက်မှာကြန့်ရှိနေသေးတဲ့မြို့နယ်တွေမှာလည်းစံပြက်လက်မှုတွေကြုံတွေ့နေရတယ်လို့ဒေတာခန့်တွေကပြောပါတယ်